saya tidak mengikuti hukumnya sama juga ya. Dia tidak jadi lah yang kami cukup panik lah, kerja yang kau mana, na? Kata kerja yang kau mana? Mesin dia sekarang ni, mesin dia sekarang ni, ni mana yang jual lagi ya? Tiap hari mah pasti pada lah ya. Tiada boleh sini, ni mana yang tiada itu naya, nabi ni yang beli bujau naya, ada buat ni naya, ada dia baru jump kita esok. Jadi, ada tiga jenis yang macam mana? Ada tiba-tiba masa berdiri ni,
ဒီကနေ့ကမစ္စရိယအများကောင်းမှာမြင်တဲ့ဒီပဲနည်းနည်းဆိုချက်တွေရှိနေကြလို့ပါ
မှန်တဲ့သူတွေစီမှားတဲ့သူကဘာလို့ပြောပါလဲ။ဒီအတိတ်ဘဝတွေကြောင့်နေတာလဲဆိုတာကကိုယ့်ရဲ့တမာရီကောင်းတဲ့မြင်တတ်ပါ။ဒါတမာရီကောင်းလို့ပြောရအောင်။ရုပ်ဉာဏ်တော့မြင်လို့ပေါ့။ကျင့်ကြံတဲ့ဉာဏ်စင်းကြောင့်တိတ်ဘဝမြင်တာလဲရှိတယ်။အဲ့တော့တမာရီတော့ပြောတာကောင်းတယ်။ဉာဏ်စင်းကြောင့်မြင်တာရှိတယ်။အချို့ကဉာဏ်စင်းကောင်းတဲ့တော့မမြင်တာရှိတယ်။အဲ့တော့အတိတ်ကအခုလေးလည်းပါလာတဲ့သူကကိုယ့်ရဲ့အတိတ်ဘဝကိုမြင်နေပေါ့နော်။ဒါဘုံကျင့်ကြံလို့ကျင့်ဖြစ်ပါတယ်။နောက်လည်းတော့ဆက်ရှိဖြစ်နေပါ